အမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေး၁၆ရက်တာလှုပ်ရှားမှုအထိမ်းအမှတ်အသိပညာပေးဟောပြောပွဲကိုတောင်ကြီးမြို့မှာနိုဝင်ဘာလ26ရက်နေ့ကပြုလုပ်ခဲ့ပါတယ်။အဆိုပါအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေး26ရက်တာလှုပ်ရှားမှုမှာမနက်ပိုင်း9နာရီကနေ8နာရီအချိန်ထိလူလူလမ်းလျှောက်ပွဲပြုလုပ်ခဲ့ပြီးမင်းကြောင်ကနေဘိုးကြောင်အစံလန်းအတိုင်းလူနေရာခန့်ဟာအမျိုးသမီးနဲ့ကလေးငယ်တွေကိုအကြမ်းဖက်နှိပ်စက်နေတဲ့တရုတ်ဖော်ပြကွက်တွေနဲ့ပြသပြီးတောင်ကြီးမြို့ရှမ်းစာပေနဲ့ယဉ်ကျေးမှုခန်းမအထိလမ်းလျှောက်တရုတ်ဖော်ခဲ့တာဖြစ်ပါတယ်။မနက်ပိုင်းမှာတော့အမျိုးသမီးတွေအကြမ်းဖက်ခံရမှုဆိုင်ရာဗီဒီယိုပြသပြီးစုရရှိသူတွေကိုစုချင်းမြင်တာတောင်ကြီးတက္ကသိုလ်ဥပဒေဌာနကပမောက်ခနဲ့ကတိကနဲ့နေပြရေးရေးသားထားတဲ့ကျားမရေးရအခြေပြုအကြမ်းဖက်မှုဆိုင်ရာသုတေသနစာရင်းလေးဆောင်ကိုဖတ်ကြားတာ Future Light Drama အဖွဲ့ရဲ့ပြဆက်နဲ့ဖျော်ပြတာကျမရေးရအခြေပြုအကြမ်းဖက်မှုအဆုံးသက်ရေးဆိုင်ရာအပြန်အလှန်ဆွေးနွေးတာတွေကိုလွတ်တော်ကိုယ်စားလှယ်တွေအမျိုးသမီးရေးရ Equality မြန်မာအဖွဲ့တို့က6ဦးတို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ကံလန့်မြစ်တာအဖွဲ့ကဒါရိုက်တာဒေါ်ကီနရီကပွဲပြုလုပ်တာနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ပွဲမှာအမျိုးသမီးတွေကကျွန်တော်တို့နိုင်ငံအတွက်ပဲကြီးကြီးအင်နာတစ်ခုတည်းကြီးကြီးပေါ့နော်။တခန်းတခန်းနဲ့တရားတနေရာပါဝင်တဲ့အတူတူနေရာမှာကြားတယ်။သို့တော်လည်းအမျိုးသမီးတွေရဲ့စိတ်ထဲမှာလိမ်ပိုင်းဆိုင်ရာကြံဖက်ခံရတာရှိတယ်။ရုပ်ပိုင်းဆိုင်ရာကြံဖက်ခံရတာရှိတယ်။စိတ်ပိုင်းဆိုင်ရာကြံဖက်ခံရတာရှိတယ်။ဒါတွေကိုသူတို့ထုတ်ပြောကြဖို့အတွက်သူတို့မှခက်နေတယ်။ဒီအရာတွေကိုကျွန်တော်တို့နားထောင်ပြီးဖို့လိုအပ်တယ်။လိုအပ်တဲ့ need to ကျွန်တော်ကိုယ်တိုင်ကအကြံဖက်မှုဒီအားလုံးကိုရပ်တန့်ပေးဖို့လိုအပ်တဲ့ဆိုတဲ့လှူရှာမှုတွေအနေနဲ့ဒီဘက်ကိုလှုပ်ဆောင်ခြင်းဖြစ်တယ်။ UNICEF တောင်ကြီးရုံးကတာဝန်ခံဒေါက်ခင်မိုးကြီးကလည်းပွဲချင်းမှပြုလုပ်တာနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ဒီကြက်ကတော့ကျမတို့ဒီရှမ်းပြည်နယ်ဒီတောင်ကြီးမှာရှိတဲ့ဒီလူရေးအဖွဲ့အစည်းတွေရဲ့နောက်အစိုးရဌာနတွေကိုကျမတို့ပေါင်းစည်းပြီးတော့မှဒီလူသမီးရေးအကြံဖက်မှုနဲ့ပတ်သက်ပြီးတော့အကုန်လုံးရဲ့အမြင်တွေကိုကျမတို့ဒီမှာလာပြီးတော့မှဖလဲခိုင်းတာပေါ့နော်ရှေ့ကိုဆက်ပြီးတော့ဘယ်လိုပူပေါင်းကြမလဲဆိုတဲ့ဟာကိုလည်းကျမတို့ပြောတယ်။နောက်ပြီးတော့လူမှုကိုယ်စားလှယ်တွေကိုကျမတို့ထွတ်တော်ကိုယ်စားလှယ်တွေလည်းပါတဲ့အတွက်ကြောင့်ပေါ့နော်ဥပဒေပိုင်းမှာဘယ်လိုပြင်ဆင်မလဲဆိုတဲ့ဟာပေါ့နော်။နောက်လူမှုကိုဘယ်လိုပြန်ပြီးတော့ message တွေပေးမလဲဆိုတဲ့ဟာတွေကိုကျမတို့ဒီပွဲလေးမှာဆွေးနွေးစေချင်တာပေါ့နော်။အမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေး26ရက်တာလှုပ်ရှားမှုကိုနိုဝင်ဘာ25ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။